မင်္ဂလာပါရှင်။မေလ20ရက်တနင်္လာနေ့အတွက်ရွှေရုံကြီးလှုပ်လှုပ်ရှားရှားရန်ကုန်တည်င်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့ YMS ခီးတဲ့တင်ရင်များ CCTV မတက်ဆင်မှာကရည်ယူမယ်ဆိုတဲ့တင်။ CCTV မတက်ဆင်ရသေးတဲ့ YMS ခီးတဲ့တင်ရင်များအနေဖြင့်2024ခုနှစ်ဇွန်လ30ရက်နောက်ဆုံးထားကတက်ဆင်ရမှာဖြစ်ပြီးတက်ဆင်ခြင်းမရှိပါကအရေးယူတော့မှာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတယူပို့ဆောင်ရေးကြီးကြပ်မှုကော်မတီမှသိရပါဗျ။CCTV မတက်ဆင်ရသေးတဲ့ရှင်တွေဇွန်လ30ရက်နောက်ဆုံးထားပြီးတက်ဆင်သွားရမှာဖြစ်ပါတယ်။အချမီမတက်ဆင်ရင်အရေးယူဆောင်ရွက်တော့မှာဖြစ်ပါတယ်လို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကသယုပ္ပဆိုင်ကြည်ကြံမှုကော်မတီတွဲဖက်တွေ့ရင်မှုဦးလျင်ချင်းမန်းကပြောကြားသိရပါတယ်။လက်ရှိအများပြည်သူသယုပ္ပဆိုင်ကဏ္ဍတွင် CCTV မတက်ဆင်ရသေးတဲ့ YMSK တည်တည်ရှင်များတွင်ရင်းအစီရေ1900ခန့်ကျရှိနေပြီး CCTV တက်ဆင်ပြီးစေရင်းအစီရေ3000ဝန်းကျင်ခန့်ရှိနေပြီဖြစ်ကြောင်းလည်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့အခုရက်ပိုင်းတွင်ဘင်္ဂလားပင်လယ်အော်အလဲပိုင်းတွင်လေပြင်းအားနှင့်ရေဝံဖြစ်ပေါ်လာနိုင်နေဆိုတဲ့သတင်းအခုမေလ24ရက်တွင်ဘင်္ဂလားပင်လယ်အော်အလဲပိုင်းမှာလေပြင်းအားနှင့်ရေဝံ depression ဖြစ်ပေါ်လာနိုင်ကြောင်းအိန္ဒိယမိုးလေဝသဌာန IMD ရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးမိုးလေဝသစောင့်ကြည့်လေ့လာသူဦးဝင်းနိုင်က၎င်းရဲ့လူမှုကွန်ရက်ဆမ်မနာမှာဖော်ပြထားတယ်လို့သိရပါတယ်။အိန္ဒိယမိုးလေဝသဌာန IMD ရဲ့မေလ19ရက်ထုတ်ပြန်ချက်အရမေလ22ရက်တွင်ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာလေပြင်းအားနှင့်ရေဝံအစပြုဖြစ်ပေါ်လာနိုင်ကြောင်းအဲ့ဒီမှာတဆင့်ပုံမအားကောင်းလာပြီးမေလ24ရက်တွင်လေပြင်းအားနှင့်ရေဝံ depression ဖြစ်လာနိုင်ကြောင်းမိုးလေဝသစောင့်ကြည့်လေ့လာသူဦးဝင်းနိုင်ကရေးသားထားပါတယ်ဆက်လက်ပြီးမေလ25ရက်မြန်မာစံတော်ချိန်နံနက်4နာရီခန့်တွင်အနောက်မြောက်ဘက်သို့ချိုးကွေပြီးမေလ26ရက်နံနက်အစောပိုင်းတွင်မူအော်ရီတာပြည်နယ်နှင့်အင်ဒရာပရာဒိရှ်ပြည်နယ်နေဆက်အနီးအိန္ဒိယနိုင်ငံအရှိတ်ကံကျေးသူဆိုက်ကလုန်းမုန်တိုင်းအဆင့်ဖြင့်ဖြတ်ကျော်ဝင်ရောက်နိုင်ကြောင်း၎င်းကခန့်မှန်းထားတယ်လို့သိရပါတယ်။အိန္ဒိယနိုင်ငံကံကျေးသူဦးတီကကုန်းတွင်းဝင်ရောက်စဉ်အချိန်တွေမှာမြန်မာနိုင်ငံဘက်ကမုန်တိုင်းအရှိန်တက်ရောက်မှုများကြောင့်ကန်ယူရန်ဒေသများနဲ့အေရီမြဝကျွန်းမဒေသတွေမှာလေပြင်းတက်ခတ်ခြင်းမိုးသီးထန်ခြင်းများဖြစ်ပေါ်နိုင်တယ်လို့တနိုင်ငံလုံးနေရာအနှံ့အပြားမိုးရွာသွန်းနိုင်တယ်လို့မိုးလေဝသစောင့်ကြည့်လေ့လာသူဦးဝင်းနိုင်ကခန့်မှန်းရေးသားထားကြောင်းသိရပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရှန်ကုန်မီဒီယာကနေရှန်ကုန်တိုင်းဒေသကြီးတွေမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြည်ညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။